修刷皮亚金嘅共接受咗期望吧咧。皮亚金呢，路個講緊的嘛，面龍年前，連那個不到康成個先前的龍對面可能有多嘛皮吧咧。起表真理個都個皮亞昂，係比較歐拉薩看住啲特別嘅實力皮吧咧。講緊的嘛，面度個嘅電腦目前接受個阿妹看了得多啲個表述事情啊。事率多冇多，事看難為人批價啲唔好咯。你真切間呢，就攞到啲呢，一切理切個先前嘅龍端多嘛批吧咧。譬如佢呢一路個講嘅嘛，面一路上年前個一切面一對下吧咧，都到啲呢一切理切個俾先前嘅龍端多嘛批吧咧。不過我想個切價咯，譬如佢個千萬個貴錢，冇咯。นูก็ประดอกาพอพิจารณาบาเลยพยาธิกินพันสินท่าตมีอยาอาลงกะท้าวราพยาเยกุงดอกกูชิมวันบีรอมาท้าวราพยากูกู้กวยบีรอมาท้าวราพยาบุ้งดอกทิ้งซาสีบุพิเดสุดาพอพิจารณาบาเลยเราท้าวราพยาพันสินท่าเดอยาอาลงเทกันนี่ก้องกินตมันดีกะก้องกินบุงในท้าวราพยาเยปลินดอกปะวันจินไหนนี่เงี้ยมาเปียท้าวราพยาเยกุงดอกกูชิมวันบีรอมากู้กวยนี่ได้จังกูจะนดูตุยาบาเลยเราปฐมมาท้าวราพยากากองกินตมาอาลงกูอุกสูผู้ยันลูซีฟาลกูคุยขัดตมทาบาเลยตู้ตัวลูซีฟาลก็ท้าวราพยากูสัจจินที่ด้วยเจ้าตู้เย็นนอกไล่ตะเปดีเนี่ยกองกินตมาต้องสู้เทกันนี่ตะสู้ดีท้าวราพยากาลูซีฟาลเนี่ยตัวกองกินกันนี่ปิชาไล่บีรอมาน้องทรงตัวนี่มาตลูกกูดันขับผู้ยันท้าวราพยากางเงียมีเองกูผ่านเส้นทางชิมพิบาเลยเราอยากกูจึงมาก้องกินในงานตัวมาท้าวราพยาเยปลินปะวันจิมาก้องกินตมันต้องสู้เทกันนี่นสู้กะตีเช่นนี่บีรอมาท้าวราพยาเยปลินปะวันจิมานี่เงี้ยมาเปียท้าวราพยาเยกงดอกกูชิมวันบีรอมากู้กวยนี่ได้จังกูตมันดอจีชิยอหังกับบียได้ขันจีลีเนี่ยขันจีงามาตุยเคบาเลยบียได้ขันจีลีมาจารอตมันดอจีชิยอหังกับขมรอยปลิงกูตุยเคเดขมรอยบุงตะกูกูตุยบีรอมาขมรอยปลิงปวันจิมาตัตวะลีบาชิเดทุตัตวะลีบากะก้องกินตมันพิบาเดก้องกินตมันเทกันนี่เซรับชิมก้องกินตมันอมิวอันเวพิบาเดทุก้องกินตมันดีกะท้าวราพยาดีตัดสินดอกมุยตัดสินดอกมุยตัดสินดอกมุยอีสุบีนี่เงี้ยมาเปียชีมวนกูกวยเดจังกูตุยาเดอัตจีตุนสลีบาเลตุยบีรอมาทุกองกินตมานี่ก็ท้าวราพยาดีตัดสินดอกมุยตัดสินดอกมุยตัดสินดอกมุยสุบีนี่เงี้ยมาเปียชีมวนนี่เดขามาอัตจีตุนสลีบากาเลตรุเยตระผูกูชาบีรอมาท้าวราพยาเยปลินดอชินัยเมียมอดอนัยเปียวบีรอมากูกวยนี่เดจังกูตมาดอจีชิยอหังกะตุยเคบาเดทุอัตจีตุนสลีบากาโรมีจีบอมาชิเดยงจีตุตัดสินตุดิเทกันนี่นสลีบาพิเดสุดากูจนรู้นาเลผู้ยีจีบาเดทุนี้ตุเบียเดขันจีงามาตมาดอจีชิยอหังกะตูตะเงเยปลินปวันจิมาน้อเซรบิมอมิวอันเวน้อตัตวะลีปาเนี่ยอัตจีตุนสลีปาเนี่ยกดีตินชีมกาโตก้องกินตมาเนี่ยกะตูตะเงเยปลินดอปวันจิมาเปียวบีกูกวยนี่เดจังกูตุยเคยาบาเดเอรอดีเจนเชลิเบียเดขันจีงาไปเงสติเนสนิลีกูพยาเอาทัวข้างาจีเวปลินดอมาซาโตตัตวะดูเนี่ยอัตจีตุดูอีปวันจินายกดีตินชีมกะอัตไยมติมียาโซดอก้องกินตมันดุยอัตังกูงาจาอีทุตรุกาเลอติตชิงกูขันเคบีโดตูตะเงดีตะกูซีสิงปีเงอสวนตติกงอัตเยบงอานุบอกองจีมิงกลากูขันไทดอมุอีหูจีโดอัตาเนปิโอสุจาอีเอาบีดีนี่อามาตัตวะลีปาติหุโดเซรพิมอมิวอันเวเนเนาะอัตจีตุนสลีปาเนกดีตินชิมกาโดก้องกินตมันอัตไยมติมียาโซโดก้องกินตมันดีกาตูตะเงเยปลินดอปวันจินายเนาะตูตะเงเยกงดอกูชิมวันบีรอมากูกวยนี่เดจังกูตูอะตุยเคยาบาเดสลบีพัดเดคามาบาตุยาเลสเบียริกจังคันจิงาสตงมาก้องกินมีจีเอาตมุกเดียอเทอเยดูในชีตเมียโดวิญญาตตัวอปางดูกา
ပလင်တော်ပေါ်မှာထိုင်တော်မူသောသူနှင့်တူးတငယ်သည်ကဘာအဆက်ဆက်ကောင်းကြီးမင်္ဂလာကုံအတရေဘုံအာနုပေါ်အစွမ်းတတိရှိတော်မူစီတည်းဟုပြောဆိုကြသည်ကိုငါကြား၏ဒီနေရာမှာကောင်းကင်မိကြီးအောက်သမုတ်တရားအထက်အယက်ဒု၌ရှိသမျှသောဝိနည်းတတ္တဝါအပေါင်းတို့ကပလင်တော်ပေါ်မှာထိုင်တော်မူသောသူနှင့်တူးတငယ်ကိုတူးတငယ်ရဲ့ကုံတော်ကိုချီးမွမ်းပြီးတော့မှနော်ကဘာအဆက်ဆက်ကောင်းကြီးမင်္ဂလာကုံအတရေဘုံအာနုဘောအစွမ်းတတိရှိတော်မူစေတည်းဆိုပြီးတော့မှချီးမွမ်းကိုးကွယ်နေတဲ့အကြောင်းကိုတွေ့ရပါတယ်အဲ့တော့ဘုရားသခင်ကောင်းကင်ကနေပြစ်ချတဲ့စာတန်ကိုယ်တိုင်ကလည်းနောက်ဆုံးသောနေ့မှာခရစ်တော်ဒီတခင်ဖြစ်တော်မူ၏ဆိုတာဝန်ခံပြီးတော့မှဆက်လက်ပြီးပြုတ်ဝတ်ကိုးကွယ်အောင်မှာဖြစ်ပါတယ်ဆိုတာကိုဖော်ပြခြင်းပါတယ်အဲ့တော့ပထမဆုံးအချက်အနေနဲ့ကောင်းကင်တမန်တွေကထာဝရဘုရားရဲ့ပလင်တော်ပဝန်းကျင်၌ထာဝရဘုရားကိုနှိညံ့မပြတ်ထာဝရဘုရားကုံတော်ကိုချီးမွမ်းပြီးကူးကွယ်နေပါပြီကူးကွယ်နေပါတယ်ထာဝရဘုရားရဲ့ဘုန်းတော်ကိုချီးမွမ်းကူးကွယ်ခြင်းအဖြစ်ထာဝရဘုရားရဲ့ဘုန်းတော်ကိုထင်ရှားစေနေပါတယ်ဆိုတာကိုဖော်ပြခြင်းပါတယ်ဒုတိယချက်အနေနဲ့တရင်ပြီးပူခြင်းကောင်းကင်တမန်တွေကတရင်ပြီးပူတယ်ဘုရားသခင်ကသူလုတ်ဆောင်မဲ့အရာဒီအားလုံးကိုဘုရားသခင်ကသူ့ရဲ့အစီခံကျူနေစီမှာကျူတင်ပြီးဖော်ပြလေးရှိတယ်အဲ့တော့ကျူတင်ပြီးဖော်ပြတဲ့အခါမှာသူတရင်ပြီးပူတဲ့နေရာမှာထာဝရဘုရားကသူ့ရဲ့ကောင်းကင်တမန်ကိုအတုံးပြုတ်ပြီးတော့မှဘုရားသခင်ရဲ့အစီခံကျူနေထိုင်တဲ့တရင်ပြီးပူလေးရှိတယ်ဆိုတာလေးကိုကျွန်တော်တို့လေ့လာတော့မှာဖြစ်ပါတယ်ကဘာဦးကျမ်းအခန်းကြီး18အပိုင်ငယ်1ကနေ15မှာဘုရားသခင်ကောင်းကင်တမန်ဒီအာဘိဟာနာတားကိုရအမည်အကြောင်းကြားပြောခြင်းနော်တောတော်မြို့ကိုဖျက်ဆီးမဲ့ကောင်းကင်တမန်ဟာအာဘိဟန်ကအဲ့ခံကျွေးမင်းနေတဲ့အချိန်မှာအာဘိဟန်ဒီဂတိတော်နဲ့ဆက်ဆိုင်သောတာရမဲ့အကြောင်းအာဘိဟန်အပေါ်မှာဘုရားသခင်ကတူပြုတ်မဲ့အကြောင်းကိုကောင်းကင်တမန်ကိုအသုံးပြုပြီးတရင်ကြားပြောတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ကျမ်းချက်လေးဖတ်ရအောင်ကဘာဦးကျမ်းအခန်းကြီး18အပိုင်ငယ်30ထိုသူတို့တွင်တပါးကလည်းဖွားချိန်ရှိသောအခါငါသည်တစ်စီတို့ဆက်ဆက်ပြန်လာအောင်မယ်ထိုအခါတင်းဤမယားစာရာသည်တားကိုရလိမ့်မယ်ဟုပြောဆို၏ဟုတ်ပြီဖွားချိန်ရှိတဲ့အခါမှာဆက်ဆက်ပြန်လာအောင်မယ်တည့်ရဲ့မယားစာရာကတားကိုရလိမ့်မယ်ဂတိတော်နဲ့ဆက်ဆိုင်သောတားကိုရဖို့ရန်ထာဝရဘုရားကကောင်းကင်တမန်ကိုအသုံးပြုပြီးအာဘိဟန်ကိုကြားပြောလိုက်ပါတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နောက်တစ်ချက်မှာကဘာဦးကျမ်းအခန်းကြီး18အပိုင်ငယ်16-33မှာဘုရားသခင်ကောင်းကင်တမန်ဒီအာဘိဟန်အားတောတုံမြို့နဲ့ဂေါမောရမြို့ဖျက်ဆီးမိအကြောင်းကြားပြောခြင်းတောတုံမြို့နဲ့ဂေါမောရမြို့ကိုဖျက်ဆီးဖို့ရန်ဘုရားသခင်ကသူ့ရဲ့အစီခံကျွန်းအာဘိဟန်ကိုအရင်ကျူတင်အတိပြေးလိုက်တယ်တရင်ကြားပြုတ်လိုက်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့အာဘိဟန်ကနော်တခင်ခရစ်တော်ဌာနဘယ်နှယောက်ရှိရင်နော်အယုတ်ယုံကြည်သူတက်ရှင်တို့90ရှင်ဖြစ်စီမလားရှော့ပြီးတော့မှကိုတော်ဌာနမိခွင့်မိတဲ့အကြောင်းကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲကြောင့်ဘုရားသခင်ကတူလုံးမဲ့အရာဒီအားလုံးဟာသူ့ရဲ့အစီခံခြင်းကိုအမြဲတမ်းတည်ခွင့်ပေးတယ်သူတည်င်းပေးတဲ့နေရာမှာသူ့ရဲ့ကောင်းကင်တမန်တွေကိုအသုံးပြုတယ်ဆိုတာကိုဖော်ပြချင်ပါတယ်နောက်တစ်ချက်မှာကဘာဦးကျမ်းအခန်းကြီး32မှာယာကုပ်ခရီးသွားရနိုင်ကောင်းကင်တမန်တို့ကျူဆူခြင်းနဲ့ကောင်းကြီးပေးခြင်းယာကုပ်ကသူ့ရဲ့အဖူးလာပန်စီကနေသူ့အကူဣတောထံတို့ပြင်တဲ့လမ်းမှာကောင်းကင်တမန်တွေကကျူဆူပြီးသူ့ရဲ့တွားလီယာမှာကာကွယ်ကစောင့်မနေတဲ့အကြောင်းကိုတွေ့ရပါတယ်မိုးလင်းခါနေတဲ့ချိန်ထိကောင်းကင်တမန်နဲ့နှစ်ပန်းလုံးပြီးတော့မှယာကုပ်ကိုဣတီလာဆိုတဲ့နာမည်ပြောင်းပြီးတော့မှကောင်းချီးပြီးသွားတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဘုရားတကယ်သူ့ရဲ့အစီခံကြုံကိုယာကုပ်ကိုကာကွယ်ဖို့ရန်ကောင်းကင်တမန်ကိုစီလွတ်တင်နေသူယာကုပ်ကိုကောင်းချီးပြီးတဲ့နေရာမှာလေကောင်းကင်တမန်ကိုအသုံးပြုပြီးကောင်းချီးပြီးသွားတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ထိုနည်းတူယာကုပ်ရဲ့တက်တာမှာသူ့အကူဣတောထံကနေထွက်ပြီးတဲ့အခါမှာညမိုးချုပ်ပြီးတော့မှတောထဲမှာတယောက်တည်းညအိတ်တဲ့အခါမှာသူ့ရဲ့ကောင်းအုံးကနေကောင်းကင်ထိမှီတဲ့လေကားကိုထောင်ထားတာကိုအိမ်မက်မက်ပြီးတော့မှထိုလေကားကနေကောင်းကင်တမန်ကြီးဆင်းလိုက်တလိုက်ကိုမြင်ပြီးလေကားအထိတ်မှာဘုရားသခင်ကိုတွေ့ခဲ့တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဒီနေရာမှာဘုရားသခင်သူရွေးကောက်ထားတဲ့အစီခံကျွန်းယာကုပ်
ตูเที่ยวเทโตเทมาไอ้นี่บีเมเลยตัวเที่ยวเทมหบูก้องกินแต่มาอัจฉริยะดีเนี่ยท้าวราพยากะกวยการนี่จังก็จะนดูตุยาบาที่ตุยาบาเลยทุนี้ดูส่วนจะนดูยงจีตัวดีงี้กูมองน้ำมาดูจะนดูว่าเที่ยวเทไปรอมามาเทียมมาเลยยงจีดูจะนดูရဲ့အနာမှာท้าวราพยากะก้องกินแต่มาอัจฉริยะดีเนี่ยနော်နီးရမပြကျွန်တော်တို့ကိုကာကွယ်စောင့်ရှောက်နေပါတယ်ဆိုတာကိုကျွန်တော်တို့နော်ကျေးဇူးတော်ချီးမွမ်းပြီးကျွန်တော်တို့ရဲ့အသက်တာမှာငြိမ်သက်စွာအဖြစ်ဖခင်ရဲ့အကွက်ကမှုအောင်နိုင်ကျွန်တော်တို့ရှောက်လှမ်းဖို့ဖြစ်တယ်ဆိုတာဖော်ပြချင်ပါတယ်ဖျားတခင်ဒီကောင်းကင်တမန်ကာဗီလာကိုစီလို့ချင်းလုကာအခန်းကြီး1အပိုင်ငယ်26-38မှာတွေ့ရတယ်ဖျားတခင်ကဘာအတက်ကောင်းကင်တမန်ကာဗီလာကိုစီလွတ်တာလဲဆိုရင်အပြူကညာမာရိစီမှာစီလွတ်တယ်လူအပေါင်းတို့ကိုအပိကနေကယ်ချစ်မဲ့မရှိယကယ်တင်ရှင်မွေးဖွားဖို့မာရိကိုဖျားတခင်ကအသုံးပြုသွားမယ်ဆိုတာကိုဖော်ပြဖို့ရန်ဖျားတခင်ကသူ့ရဲ့ကောင်းကင်တမန်ကာဗီလာကိုစီလွတ်လိုက်ပါတယ်အဲ့တော့ကာဗီလာကမာရိစီရောက်တဲ့အခါမှာဒီစကားကိုပြောပါတယ်ကောင်းကင်တမန်ကလည်းမာရိကြောက်ရွံ့ခြင်းမရှိနဲ့တင်ဒီဖျားတခင်ရှိနိုင်မျက်နာရပြီတင်ဒီပရိသတိဆွဲယူ၍တားယောက်ျားကိုဖွားမြင်လိမ့်မယ်ထိုသားကိုယေရှုအမည်ဖြစ်မှဲရမယ်ထိုသားတွေကကြီးမြတ်သောသူဖြစ်လိမ့်မယ်အမစ်ဆုံးသောဖျားဤသားတော်ဟုခေါ်ဝါတမှုချင်းကိုခံရလိမ့်မယ်သူအဘဒါဝိဤဇာဇပလင်ကိုထာဝရအရှင်ဖျားသခင်သည်သူအားပြီးတော်မူမယ်ထိုသူသည်လည်းယာကုပ်အမျိုးအနွယ်ကိုအစင်မပြတ်အုပ်ဆိုးလိမ့်မယ်သူ၏နိုင်ငံသည်လည်းဆုံးချင်းမရှိရဟုပြောဆို၏ဟုတ်ပြီကောင်းကင်တမန်ကာဗီလာကမာရိစီမှာလာပြီးတော့မှလူအပေါင်းတို့ကိုအပိကနေကယ်ချစ်မဲ့မရှိယကယ်တင်ရှင်ဟာတည့်ရဲ့ဘိုက်ထဲမှာတရှင်တော်ဝိညာဉ်တော်အပိကိုဝန်ဆောင်ပြီးတင်တာယောက်ျားမွေးဖွားမယ်ယေရှုဆိုပြီးနာမည်မှဲရမယ်သူဒီလူအပေါင်းတို့ကိုအပိမှာကယ်ချစ်မဲ့သူဖြစ်မယ်သူဒီထာဝရရှင်ဘုရင်ဖြစ်မဲ့အကြောင်းကိုပြောဖို့ရန်ဘုရားသခင်ကသူ့ရဲ့ကောင်းကင်တမန်ကာဗီလာကိုမာရိစီမှာစီလွတ်ခြင်းဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်နောက်တစ်ချက်မှာယေရှုခရစ်တော်ထမြောက်ခြင်းကြားပြောဖို့ကောင်းကင်တမန်စေလွှတ်ခြင်းဟုတ်ပြီသခင်ယေရှုခရစ်တော်ထမြောက်မဲ့အချိန်မှာကောင်းကင်တမန်ဟာကောင်းကင်ကနေဆင်းလာတဲ့အခါမှာမြေကြီးတွေဒုံခါသွားတယ်နော်ဒုံခါသွားတယ်အုတ်ကိုပိတ်တဲ့ကြောက်တုံးကိုလှိတ်လန်းပြီးတော့မှအုတ်ကိုပေါ်မှာထိုင်တယ်တင်းချိုင်ကုန်းမှာလာပြီးတော့မှသခင်ယေရှုခရစ်တော်ရဲ့တင်းချိုင်ကုန်းကိုလာကြည့်တဲ့လူဒီစင်မှာကောင်းကင်တမန်ကဒီစကားကိုပြောပါတယ်ရှင်မဿဲခရစ်ဝင်အခန်းကြီး28အပိုင်ငယ်9ကနေ6ထိဖြစ်ပါတယ်ကောင်းကင်တမန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့လက်ဝါးကတ်တိုင်မှာတတ်သောယေရှုကိုတင်တို့ရှာကြတွေကိုငါတည်၏ဤအရက်၌မရှိမိတ်တော်မူတဲ့အတိုင်းထမြောက်တော်မူပြီးလာကြသခင်လျောင်းတော်မူရာအရက်ကိုကြည်ကြလောအဲ့တော့တင်းချိုင်ကုန်းကိုလာကြည့်တဲ့နော်ဘုရားသခင်ရဲ့အစီခံကျွန်းတွေကိုတည်င်းကြားပြောဖို့ရန်ဘုရားကကောင်းကင်တမန်ကိုစီလွတ်တယ်သခင်ယေရှုခရစ်တော်ထမြောက်ခြင်းတည်င်းကောင်းကြားပြောဖို့ရန်ဘုရားသခင်ကသူ့ရဲ့ကောင်းကင်တမန်ကိုစီလွတ်ခြင်းဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်နောက်တစ်ချက်မှာဘုရားသခင်ဒီကာလမကြာမမြင့်ပြီးဖြစ်ရမယ့်အမှုအရာများကိုပြရန်ကောင်းကင်တမန်ကိုစီလွတ်ခြင်းဘောတော့ဒီအရာကတော့မပြည့်စုံသေးတဲ့အရာဖြစ်တယ်ပေါ့နော်ကာလမကြာမမြင့်မီပေါ့နော်ဖြစ်ရမယ့်အရာကိုတမန်တော်ကြီးရှင်ယောဟန်စီမှာကြားပြောဖို့ရန်ဘုရားသခင်ကသူ့ရဲ့ကောင်းကင်တမန်ကိုစီလွတ်ပါတယ်ကျမ်းချက်လေးဖတ်ရအောင်ဗျာဒိတ်ကျမ်းခန်းကြီးတဲ့အပိုင်ငယ်တစ်ဖြစ်ပါတယ်ကာလမကြာမမြင့်မီဖြစ်ရမယ့်အမှုအရာများကိုယေရှုခရစ်သည်မိမိအစီခံကျွန်တို့အားပြစေခြင်းဟာဖျားသခင်အပ်ပြီးတော်မူသောသူသခင်၏ဗျာဒိတ်တော်ကိုဆိုပြီးသူသခင်၏မိမိကောင်းကင်တမန်ကိုစေလွှတ်၍မိမိအစီခံကျွန်ယောဟန်အားဗျာဒိတ်တော်အရေးကိုပြတော်မူ၏ထာဝရဘုရားကသူ့ရဲ့ကောင်းကင်တမန်ကိုစေလွှတ်ပြီးတော့မှယောဟန်စီမှာနောင်ကာလ၌ကာလမကြာမမြင့်မီဖြစ်ရမယ့်အရာအလုံးစုံကိုယောဟန်စီမှာဖော်ပြသွားတယ်အတင်းတော်9ပါးအကြောင်းဖော်ပြသွားတယ်အတင်းတော်ကာလအကြောင်းဖော်ပြပြီးအတင်းတော်ကာလပြီးဆုံးပြီးမှခြေဆောင်ခြင်းလာမယ့်အကြောင်းဖော်ပြတယ်ခြေဆောင်ခြင်းလာပြီးမှဘီးတန်ကြီးကာလလာမယ့်အကြောင်းဖော်ပြတယ်ဘီးတန်ကြီးကာလပြီးဆုံးပြီးခရစ်တော်ဒုတိယအကြိမ်ကြွလာပြီးမှနော်
ယုံကြည်သူများနှစ်ပေါင်းတစ်ထောင်ကာလထဲသို့ဝင်စားမယ့်အကြောင်းမယုံကြည်သူစာတန်သည်အ내ဆုံးသောတွင်ထဲသို့ချီနှောင်ရမယ့်အကြောင်းနှစ်ပေါင်းတစ်ထောင်ကာလဆုံးပြီးမှစာတန်ရဲ့အပေါင်းပါများမယုံကြည်သူများတရားစီရင်ပြီးငရဲသို့ပစ်ချမယ့်အကြောင်းယုံကြည်သူများယေရုရှလင်မြို့တစ်ကောင်းကင်တစ်မြေကြီးတစ်ထဲသို့ဝင်စားမယ့်အကြောင်းဖြစ်လာမယ့်အရာအလုံးစုံတွေဘုရားသခင်ရဲ့အစီခံခြင်းယောဟန်ထံ၌ဘုရားသခင်ကသူ့ရဲ့ကောင်းကင်တမန်ကိုစီလွတ်ပြီးတော့မှဖြစ်လာမယ့်အရာအလုံးဘုရားရဲ့ plan တွေအလုံးကိုကျူတင်ပြီးဖော်ပြပြီးသွားပြီးဖြစ်တဲ့အကြောင်းကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်အဲအကြောင်းဖယားတခင်ကသူလုဆောင်မဲ့အရာအားလုံးတွေသူ့ရဲ့အစီခံကျွန်းတွေကိုအကုန်လုံးဖော်ပြပြီးသားဖြစ်ပါတယ်။သူတို့ဖော်ပြတဲ့အရာမှာတည်င်းပြီးဖို့ရန်ဖယားတခင်ကသူ့ရဲ့ကောင်းကင်တမန်တွေကိုအသုံးပြုခြင်းဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်။အားကြောင့်ကောင်းကင်တမန်တွေရဲ့ဒုတိယအလုပ်ကတော့ဖယားတခင်ကသူ့ရဲ့လုဆောင်မဲ့အရာတွေအားလုံးသူ့ရဲ့အစီခံကျွန်းတွေကိုဖော်ပြတဲ့အခါမှာကောင်းကင်တမန်တွေကိုအသုံးပြုပြီးတည်င်းပြီးဖို့ခြင်းဖြစ်တယ်။အဲကြောင့်ကောင်းကင်တမန်တွေကဖျားသခင်ရဲ့တည်င်းပြီးဖို့တော်သူဖြစ်တယ်ဆိုတာလေးကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်။တတိယအချက်ကြည့်ရအောင်။တတိယအချက်ကတော့ကယ်တင်တော်မူခြင်းကျေးဇူးကိုအမွေခံတတ်တော်သူတို့ကိုကာကွယ်ပြုစုစေခြင်းကစေလွတ်တော်မူခြင်းပေါ့နော်။ဖျားသခင်ကကောင်းကင်တမန်တွေကိုစေလွတ်ခြင်းဟာကယ်တင်တော်မူခြင်းကျေးဇူးကိုခံပြီးဖယားသခင်ရဲ့အမွေကိုခံရမယ့်ပုဂ္ဂိုလ်တွေဟာကောင်းကင်နိုင်ငံတော်မရောက်ခင်လောကမှာအသက်ရှင်နေတဲ့အချိန်မှာကာကွယ်စောင့်ရှောက်ပြီးတော့မှပြုစုဖို့ရန်သူ့ရဲ့ကောင်းကင်တမန်တွေကိုစေလွှတ်ခြင်းဖြစ်တယ်။အဲကြောင့်ယုံကြည်သူညီကိုမောင်နှမတို့ဖယားသခင်ရဲ့အမွေစားအမွေခံကျွန်ုပ်တို့ရဲ့အနာမှာကျွန်ုပ်တို့ကိုကာကွယ်စောင့်ရှောက်ပြုစုဖို့ရန်ဖယားသခင်ကသူ့ရဲ့ကောင်းကင်တမန်အချက်အရန်ဒီကိုစီလွတ်ပြီးကျွန်တော်တို့ကိုကိုယ်ကနေပါတယ်ဆိုတာကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်ပထမဆုံးမှာဖယားသခင်ရဲ့ကောင်းကင်တမန်တွေကဘယ်သူဒီကိုကိုယ်ကားတယ်လဲဆိုရင်ခလီးတငယ်များကိုကိုယ်ကားပြုစုစေခြင်းကစီလွတ်ခြင်းခလီးတငယ်ဒီအားလုံးဟာဖယားသခင်ကကိုယ်ကားဆောက်ဖို့ရန်သူ့ရဲ့ကောင်းကင်တမန်တွေကိုစီလွတ်ပြီးကောင်းကင်တမန်တွေအားဖြင့်အစင်အမဲခလီးတငယ်တွေကိုကိုယ်ကဆောက်ရှောက်နေပါတယ်ဆိုတော့ကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်ရှင်မဿဲခရစ်ဝင်ခန်းကြီး18အပိုင်ငယ်30မှာတင်တို့ဒီဤတငယ်တဆုံတယောက်ကိုမထီမဲ့မြင်မပြုတ်မိအကြောင်းတတိရှိကြလော့ငါစုဒီကသူတို့ဤကောင်းကင်တမန်တို့ဒီကောင်းကင်ဘုံ၌ရှိတော်မူသောငါအပါအိမျက်နာတော်ကိုအစင်မပြတ်ဖိုးမြင်ကြပြီခလီးတငယ်ဒီအပေါ်မှာကျွန်တော်တို့မတရားရိုက်ပြီးတော့မှလွတ်မိတယ်ဆိုရင်သူတို့ကိုစောက်ရှောက်နေတဲ့ကောင်းကင်တမန်တွေကကြည်ရှုနေတယ်ခလီးတငယ်ဒီအပေါ်မှာမတရားလွတ်ဆောင်မှုအားလုံးတွေကောင်းကင်တမန်တွေကဖန်ဆင်းတော်မူသောအရှင်ထာဝရဘုရားထံကြားပြောတဲ့အခါမှာထာဝရဘုရားရဲ့စိတ်တော်ကြည်ကွယ်ဝန်းနေစေပါတယ်အဲကြောင့်ခလီးတငယ်ဒီအပေါ်မှာကျွန်တော်တို့ဂယုတစိုက်ဂယုနာကျင်နာတရားလေးကိုအမြဲတမ်းထားရှိဖို့လိုအပ်ပါတယ်ဆိုတာဖော်ပြချင်ပါတယ်အဲကြောင့်ခလီးတငယ်တွေဟာဖယားသခင်စုချ၍ပြီးတနာတော်မူသောအမွေဥစ္စာဖြစ်တယ်သူအမွေဥစ္စာဒီဖြတ်ချလိုက်မယ်ဆိုရင်ဖန်ဆင်းတော်မူသောအရှင်ဘုရားကဘယ်လိုဝန်နေမလဲအဲ့တော့ခလီးတငယ်တွေကိုနော်ဖြတ်ချပြီးတတ်ဖြတ်တဲ့နေရာမှာဖန်ဆင်းတော်မူသောအရှင်ဘုရားကဘယ်လိုဝန်နေမလဲဆိုတာနားလည်ဖို့အရေးကြီးပါတယ်အဲဒါကြောင့်အမေရိကန်နိုင်ငံမှာဆိုရင်ပေါ့နော်ဒီ Republican Party သမ္မတဒေါ်နယ်ထရမ့်တို့ကတော့ခလီးဖြတ်ချတာကိုသူတို့ကလုံးဝမနစ်သက်ဘူးတားဆီးတယ်ပေါ့နော်သူတို့ကဘုရားသခင်ကိုကြောက်ရွံ့တဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဆိုတာသူတို့ရဲ့အသက်တာမှာလုဆောင်မှုအဖြစ်ပေါ်လွင်ထင်ရှားစေနေပါတယ်အဲ့တော့ကျွန်တော်တို့ရဲ့အသက်တာမှာဖယားသခင်ရဲ့ခလီးတငယ်တွေအမွေဥစ္စာတွေကိုကရုတ်တစိုက်ဆောက်ရှောက်ဖို့အရေးကြီးပါတယ်ထိုအရာတွေကိုအစင်မပြတ်ကြည့်ရှုဖို့ရန်ကောင်းကင်တမန်တွေကသူတို့ရဲ့အနားမှာကာကွယ်ဆောက်ရှောက်နေတယ်ဆိုတော့ကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်အဲ့ဒါအကြောင်းခလီးတငယ်တွေကလေဘယ်လောက်ပဲဆော့ကစား accident တောင်တိုင်မကြုံဘဲနဲ့လုံခြုံနေခြင်းဒီသူတို့အနားမှာကိုယ်ကဆောက်မနေတော့ကောင်းကင်တမန်တွေကဆောက်ရှုံနေခြင်းကြောင့်ဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ဖို့ဖြစ်ပါတယ်အဲကြောင့်ကောင်းကင်တမန်တွေကခလီးတငယ်ဒီရဲ့အနားမှာအမေရန်ကာကွယ်ဆောက်ရှောက်ပြီးနေတယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်နောက်တစ်ချက်မှာ
ထွန်းမြောက်ရခြင်းတစ်ခါလုံးကိုကျွန်တော်တို့ကြည့်တဲ့အခါမှာဘာတွေ့ရတယ်လဲဆိုရင်ဘုရားသခင်ဒီသူရွေးကုတ်ထားသောဤတီလလူမျိုးတို့ကိုကာကွယ်ဖို့ရန်သူ၏ကောင်းကင်တမန်များဆေလွတ်ခြင်းတွေ့ရပါတယ်ဘုရားသခင်ကသူ့ရဲ့လူမျိုးတော်ဆိုဤတီလလူမျိုးတွေကိုရွေးနှုတ်ဖို့ရန်မောရှေသူ့ကြောင်းနေတဲ့အခါမှာမလောင်ကျွမ်းတဲ့ခြုံဖုံမှာသူ့ရဲ့ကောင်းကင်တမန်တွေကိုဆေလွတ်ပြီးမောရှေကိုအေဂုတုပြည်သို့ပို့ဆောင်သွားတယ်အေဂုတုပြည်ရောက်တဲ့အခါမှာဖာရောဘုရင်ကဘလောက်ပဲကောင်းမှနေပါလိမ့်စေကောင်းကင်တမန်ဒီအားဖြင့်အောဖွေရနမိတ်လက္ခဏာလွတ်ဆောင်သွားတယ်နောက်ဆုံးမှာဆိုလို့ရှိရင်တော့ပတ္တခါပွဲညမှာပေါ့နော်ဤတီလလူမျိုးတဲ့တာဥကိုလွတ်ချင်းပြီးတော့မှအေဂုတုပြည်မှာရှိတဲ့တာဥဒီအားလုံးကတော့အေဂုတုမျိုးတွေရဲ့တာဥဒီအားလုံးကကောင်းကင်တမန်တွေကတပ်ဖြတ်ပြီးတော့မှဤတီလလူမျိုးတွေကိုယဉ်ထုတ်လိုက်တယ်နိပေါင်း40တောထဲမှာလဲကောင်းကင်တမန်တွေရဲ့အကွေအကာလမ်းပြတ်မှုအားဖြင့်ပူဆောင်သွားတယ်စစ်တိုက်တဲ့နေရာမှာလဲကောင်းကင်တမန်တွေရဲ့တိုက်ကူခြင်းအားဖြင့်စစ်ပွဲအောင်ခြင်းအခွင့်ကိုလည်းဘုရားကပြီးတော့မှဂတိတော်နဲ့ဆက်ဆိုင်သောခါနာန်ပြည်သို့ရန်သူအမျိုးမျိုးကိုကောင်းကင်တမန်ဒီအားဖြင့်ညင်ထုတ်ပြီးတော့မှဂတိတော်နဲ့ဆက်ဆိုင်ပြီးသို့ပို့ဆောင်သွားခြင်းကိုကျွန်တော်တို့တွေ့ရပါတယ်အဲအကြောင်းဖယားသခင်ရဲ့လူမျိုးစုဤတီလလူမျိုးတွေအပေါ်မှာဖယားသခင်ကကောင်းကင်တမန်တွေအားဖြင့်စစ်တိုက်ကိုပြီးကြွေကဆောက်ဖို့ရန်သူ့ရဲ့ကောင်းကင်တမန်တွေကိုအစင်အမဲစီလွတ်ပြီးကြွေကနေတဲ့အကြောင်းကိုကျွန်တော်တို့သိရပါတယ်ထိုနည်းတူကျွန်တော်တို့ယုံကြည်သူတွေရဲ့အတွက်အန္တရာယ်အမျိုးမျိုးကနေကြွေကဖို့ရန်ဖယားသခင်ကကောင်းကင်တမန်အချက်အရာတွေအားဖြင့်ကျွန်တော်တို့ကိုအစင်အမဲကြွေကဆောက်ရှောက်ပြီးနေပါတယ်ဆိုတာကျွန်တော်တို့ယုံကြည်စိတ်ချပြီးတော့မှငြိမ်သက်စွာဖယားသခင်ရဲ့ကြွေကမှုအောင်နဲ့ကျွန်ုပ်ရှိနေတယ်ဆိုတာငြိမ်းချမ်းစွာပြီးကျေးဇူးတော်ချီးမွမ်းဖို့ရှိတယ်ဆိုတာကိုဖော်ပြချင်ပါတယ်နောက်တစ်ချက်မှာအမှုရောက်လေရာ၌ကောင်းကင်တမန်များအားဖြင့်ကယ်လွတ်ခြင်းဒီကျမ်းချက်လေးကိုဖတ်ရအောင်ဟေရှာယအခန်းကြီး63အပိုင်ငယ်9မှာအမှုရောက်လေရာ၌သူတို့ကိုငင်းဆဲတော်မမူရှိတော်မှစီလွတ်သောကောင်းကင်တမန်သည်ကယ်တင်လက်မေတ္တာဂရုဏာတော်ရှိသည့်အတိုင်းရွေးနှုတ်တော်မူ၏ရှိကာလပတ်လုံးသူတို့ကိုချီဆောင်တော်မူ၏ဤတီလလူမျိုးတွေတွားလီရာအမှုရောက်လေရာမှာပေါ့နော်ဖယားတခင်ကကြွေကာဖို့ရန်ကောင်းကင်တမန်ဒီကိုစီလွတ်ပြီးတော့မှသူ့ရဲ့ကောင်းကင်တမန်ဒီအားဖြင့်ဤတီလလူမျိုးတွေရဲ့အမှုဘီအန်ဒရဲကိုကယ်တင်လေးရှိတယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်ရှိကာလပတ်လုံးသူတို့ကိုချီဆောင်တော်မူ၏ဤတီလလူမျိုးတွေရဲ့ဖျားတခင်ရဲ့ပို့ဆောင်ပြီးခြင်းကိုကျွန်တော်တို့တွေ့ရပါတယ်ထိုအရာအလုံးဒီကောင်းကင်တမန်ဒီအဖြစ်ဖျားတခင်ကပို့ဆောင်သွားတဲ့အကြောင်းကိုကျွန်တော်တို့တွေ့ရပါတယ်ထိုနည်းတူစွာယုံကြည်သူညီကိုမောင်နှမတို့ဘယ်အမှုပဲလာစိုးရင်မစိုးရင်ပါနဲ့အဲကြောင့်ရှင်ဘောလူကပြောတာပေါ့ဘယ်အမှုအရာကိုများစိုးရင်ချင်းမရှိပဲဆိုကျွန်တော်တို့စိုးရင်စရာမလိုဘူးကျွန်တော်တို့တွေ့သမျှတော့အမှုဒီအားလုံးဖြည့်ရှင်းပြီးဘူးကာကွယ်ပြီးဘူးဆောက်ရှုပ်ဘူးဖျားတခင်ကသူ့ရဲ့ကောင်းကင်တမန်အချင်းအရာဒီအားဖြင့်ကျွန်တော်တို့ကိုကာကွယ်ပြီးအမှုပြဿနာအားလုံးကိုဖြည့်ရှင်းပြီးဖို့ရန်ကျွန်တော်တို့ရဲ့အနာမှာသူ့ရဲ့ကောင်းကင်တမန်တွေကိုထားရှိနေခြင်းဖြစ်ပါတယ်အဲကြောင့်ကောင်းကင်တမန်ရဲ့ကြွေကမှုအုံတိုင်းကျွန်တော်တို့ရှိနေပါတယ်အဲကြောင့်ဆာလံဆရာကအမစ်ဆုံးသောဖျားတခင်ဤကြွေကာယာဌာန၌နေတော်သူသည်အနန္တတကုရှင်အရေးကိုခိုရလိမ့်မယ်ကျွန်ုပ်တို့ဒီအမစ်ဆုံးသောဖျားတခင်ရဲ့ကြွေကာယာဌာန၌အစင်အမဲရှိနေပါတယ်ကောင်းကင်တမန်ဒီအချက်အရာဒီရဲ့အကြား၌ကြွေကမှုအုံတိုင်းတည်ရှိနေတဲ့အကြောင်းကိုကျွန်တော်တို့နားလည်ပြီးတော့မှကျေးဇူးတော်ချီးမွမ်းဖို့ဖြစ်ပါတယ်ငါတို့၌နေတော်သူတို့သည်ယံသူတို့ဖြစ်၌နေတော်သူတို့ထက်သာ၍များကြ၏ဒီအရာလေးကတော့ prophet အေလိရှေပြောတဲ့စကားဖြစ်ပါတယ်ဒီခေတ်ကာလမှာရှုရိရှင်ဘင်ကဣတီလရှင်ဘင်ကိုစစ်တိုက်ဖို့ရန်ချီတက်တယ်အဲ့တော့ဒီနေရာကနေတိုက်ပါဆိုပြီးအမိတ်ပြီးတယ်သူအမိတ်ပြီးတဲ့အရာကို prophet အေလိရှေကဣတီလရှင်ဘင်ကိုကျူတင်ပြီးပြောပြတဲ့အခါမှာသူကအမဲတမ်းရှောင်သွားတယ်ထိုကဲ့သို့ရှောင်တဲ့အခါမှာရှုရိရှင်ဘင်ကဒေါသထွက်တယ်ဣတီလရှင်ဘင်စစ်တိုက်လို့မရပဲအမဲတမ်းလွှဲရှောင်သွားတယ်ဒီကနေငါပြီးတဲ့အမိတ်
ကိုမင်းတို့ကတစ္ဆာဖုတ်ပြီးဘသူကဣတိလရှင်မင်းစီမှာတပြောတာလေဆိုပြီးတော့မှမိတဲ့အခါမှာသူ့ငယ်သားတွေကကျွန်တော်တို့ဘယ်သူမှတစ္ဆာမဖုတ်ပါဘူးဣတိလလူမျိုးတွေထဲကနေဘုရားသခင်က prophet ရှိတယ်အဲ့ prophet အဲလိရှေကကိုတော်မိတ်မှာထားတဲ့အမိတ်ခါဣတိလရှင်မင်းစီမှာကြူပြီးပြောလို့ရှိတယ်အဲ့ဒါကြောင့်ဖြစ်တယ်ဆိုပြီးပြောတဲ့အခါမှာရှုလိရှင်မင်းကဒေါသထွက်ပြီးတော့မှဒါဆိုအဲ့ prophet ကိုတိုက်ခိုက်မယ်ဆိုပြီးတော့မှခြိတက်တယ်ခြိတက်ပြီးတော့မှအဲလိရှေပဝန်းကျင်မှာရှုလိစစ်သားတွေအပြင်းနဲ့ဝန်းရနေတဲ့အကြောင်းကိုဘုရားသခင်ရဲ့လူအဲလိရှေရဲ့ဂျွန်ကမနေ့အရာထားပြီးတော့မှအပြင်ထွက်တဲ့အခါမှာရှုလိစစ်သားတွေကိုကြည့်တဲ့အခါမှာအယမ်းကြောက်တယ်အယမ်းကြောက်ပြီးတော့မှအဲလိရှေကိုတို့ပြောတာတို့ပြောတယ်အဲကျန်ချလီကိုဖျားအောင်နာနဲ့စောဘုရားသခင်လူဤဂျွန်ဒီထား၍ပြင်တို့ထွက်တော့အခါမင်းစည်းတရေယထာစည်းတရေဘူချီတို့တွေမြို့ကိုဝိုင်းလေရှိကြတယ်ဖြစ်၍အိုးသခင်အဘေသူပြုရမနီဟုမိမိသခင်အားဆို၏အဲ့လိုဆိုတဲ့အခါမှာအဲလိရှေကမစိုးရင်နဲ့တဲ့ဘယ်လိုဆက်ပြောတယ်ဆိုရင်ငါတို့ဖက်နိုင်နေသောသူတို့တွေရန်သူတို့ဖက်နိုင်နေသောသူတို့ထက်သာ၍များကြသည်ဟုဆိုလျက်အိုးထာဝရဘုရားဤသူသည်မြင်နိုင်မည်အကြောင်းသူ၏မျက်စိကိုဖွင့်တော်မူပါဟုဆုတောင်းတဲ့အတိုင်းထာဝရဘုရားသည်ထိုလူလင်၏မျက်စိကိုဖွင့်တော်မူသဖြင့်အဲလိရှေပတ်လေတတောင်လုံးသည်မီးရထားနဲ့ပြည်သည်ကိုမြင်လေ၏ဟုတ်ပြီအဲလိရှေကသူတိနေရန်သူလာတာမကြောက်ဘူးရန်သူစစ်တပ်တွေထက်များတဲ့ကောင်းကင်တမန်စစ်တပ်တွေကကျွန်တော်တို့ရဲ့နားမှာကိုယ်ကနေတယ်ဆိုအဲလိရှေကကြားပြောတယ်ကြားပြောမြင်နိုင်ဖို့ဆုတောင်းတဲ့အခါမှာအဲလိရှေဂျွန်ကမြင်လိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်အဲကြောင့်ကျွန်တော်တို့ယုံကြည်သူရဲ့အနာမှာကျွန်တော်တို့ကိုတိုက်ခိုက်မဲ့တော့လောကတိုက်ခိုက်မဲ့တော့သူရှိမယ်ဝိညာဉ်ကြီးရာ၌တိုက်ခိုက်မဲ့စာတာမာနရဲ့ဝိညာဉ်ဆိုးတွေရှိမယ်ကျွန်တော်တို့ရဲ့အနာမှာရှိတဲ့ကောင်းကင်တမန်တွေဟာစာတာမာနဝိညာဉ်ဆိုးထက်တကူကြီးသောကောင်းကင်တမန်ဖြစ်တယ်နည်းသူတို့ထက်အင်အားများတဲ့ကောင်းကင်တမန်ရဲ့အချက်အရန်ကြားနဲ့ကျွန်တော်တို့တည်ရှိနေပါတယ်အဲကြောင့်ကောင်းကင်တမန်ရဲ့ကာကွယ်မှုအောက်၌ရှိနေတော့ကျွန်တော်တို့ဒီဘသူကချိခိုက်နိုင်မနီစာလံဆရာကထူခဲ့သူပြောခြင်းဖြစ်ပါတယ်အဲကြောင့်ကောင်းကင်တမန်ရဲ့အချက်အရန်၌ကျွန်တော်တို့ကရှိနေတယ်ကျွန်တော်တို့ရန်သူဖြစ်နိုင်နေတော့သူတဲ့ကျွန်တော်တို့ဖြစ်နိုင်နေတော့သူဟာတာ၍များတဲ့ကောင်းကင်တမန်ရဲ့ကာကွယ်မှုအောက်၌ကျွန်တော်တို့တွားနေပါတယ်ဆိုတာသိရှိပြီးတော့မှဖရာသခင်ရဲ့မေတ္တာဂရုဏာကုန်ကျေးဇူးတော်ကိုချီးမွမ်းဖို့ပဲကျွန်တော်တို့မှာရှိပါတယ်ဆိုတာကိုဖော်ပြချင်ပါတယ်ကျွန်တော်တို့ရဲ့အမှုအရာအားလုံးကာကွယ်စောင့်ရှောက်ဖြည့်ရှင်းဖို့ရန်ကောင်းကင်တမန်အချက်အရာတွေကျွန်တော်တို့အနာမှာဘုရားသခင်ကထားရှိပြီးသားဖြစ်ကြောင်းကိုနားလည်ပြီးကျေးဇူးတော်ချီးမွမ်းကြရအောင်ဆိုတာဖော်ပြချင်ပါတယ်ဒီနေရာမှာကြတော့ထာဝရဘုရား၏ကောင်းကင်တမန်ဒီထောင်ထဲ၌ရှိနေသောတမန်တော်များကိုကယ်လွတ်ခြင်းပေါ့နော်တချို့သောပုဂ္ဂိုလ်တွေကပြောတတ်ပါတယ်ဘုရားတကယ်ကောင်းကင်တမန်တွေကိုစီလွတ်ပြီးလွတ်ဆောင်ခြင်းတွေဓမ္မဟောင်းမှာပဲရှိတယ်ဆိုပြီးတော့ထင်တတ်တဲ့ပုဂ္ဂိုလ်ရှိပါတယ်ဘုရားတခင်ရဲ့ကောင်းကင်တမန်တွေရဲ့လွတ်ဆောင်ချက်တွေဓမ္မတစ်မှာကနဦးအတင်းတော်တမန်တော်တွေရဲ့အသက်တာမှာဘုရားတခင်ကကောင်းကင်တမန်ကိုစီလွတ်ပြီးတော့မှကယ်နှုတ်ခြင်းကိုကျွန်တော်တို့အများကြီးတွေ့ရပါတယ်ဒီနေရာမှာကနဦးအတင်းတော်မှာဘုရားတခင်တမန်တော်တွေကအေဝင်ကလေးတရင်ကောင်းဝင်ဟာတယ်ဝင်ဟာတဲ့အခါမှာဖာရိစဲတွေစက်တကဲတွေကဖမ်းဆီးပြီးထောင်ထဲမှာလှောင်ထားတယ်ထောင်ထဲမှာလှောင်ထားတဲ့အခါမှာကျန်စစ်ဒီဖျောင်းသူအခါစစ်ပရဟိမင်းနဲ့စက်တကဲဖြစ်တော့သူမင်းနဲ့အပေါင်းအဖော်ရှိသမျှတို့တွေထားရဒေါသမြက်နဲ့ပြကြတဲ့ပြတမန်တော်တို့ကိုဖမ်းဆီးထောင်ထဲ၌လှောင်ထားကြ၏တဲ့ညအခါထာဝရဘုရားကောင်းကင်တမန်တွေထောင်တကားကိုဖိပြလေသူတို့ကိုနှုတ်ပြီးတင်းတို့တွားကြတော့ဗိမာန်တော်၌ရက်၍အသက်ရှင်ခြင်းတရားစကားအလုံးစုံကိုလူများတို့ဟောပြောကြတော့ဟုမာထား၏သူစကားကိုကြားလေနာနဲ့စောစောဗိမာန်တော်တို့ဝင်၍ဆုံးမအော်ဒါပြီးကြတမန်တော်ဝတ္ထုအခန်းကြီး9ပိုင်း16ကနေ20မှာတွေ့ရပါတယ်ညမှာဘုရားသခင်ကောင်းကင်တမန်ကိုဆီလွတ်ပြီးထောင်ထဲကနေကယ်နှုတ်လိုက်တယ်တင်းတို့ဒီတဲ့တွားပါတဲ့အသက်ရှင်ခြင်းတရားစကားကိုအလုံးစုံကိုလူများဟောပြောပါရဲရချင်းနဲ့ဟောပြောပါ
မာထားတဲ့မနေ့စော်ဘိတ်မှန်တော်မှာတွားပြီးတော့မှရန်သူရှိမှရဲရဲဆိုကိုတော်ရဲ့ကဲတင်ချင်းတရင်ကောင်းကိုဟောကြားခဲ့တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်အဲ့တော့ကျွန်တော်တို့အင်းဝင်ကြီးလေးတရင်ကောင်းဟောတဲ့နေရာမှာတိုက်ခိုက်တော်သူရန်သူအမျိုးမျိုးကတားဆီးနေမှာပါမကြောက်ပါနဲ့ဖယားတခင်ရဲ့လူအပေါင်းတို့ကိုကယ်တင်တဲ့အင်းဝင်ကြီးလေးတရင်ကောင်းကိုရဲရဲဆိုလူသားအားလုံးကြားရအောင်ကျွန်တော်တို့ဟောပြောဖို့ရန်တာဝန်ရှိပါတယ်ကျွန်တော်တို့ရဲ့အသက်အန္တရာယ်အလုံးစုံကိုကာကွယ်ပြီးဖို့ရန်ဖယားတခင်ကသူ့ရဲ့ကောင်းကင်တမန်အချမ်းရန်ဒီအဖြစ်ကျွန်တော်တို့ကိုကာကွယ်ဆောက်ရှုပ်ပြီးသားဖြစ်ပါတယ်အဲ့တော့ဖယားတခင်ရဲ့ကာကွယ်မှုအုံနိုင်ကျွန်တော်တို့ကရဲရစ်တော်ရဲရစ်စွာတစ္ဆာရှိစွာအင်းဝင်ကြီးလေးတရင်ကောင်းကိုလူမျိုးအပေါင်းတို့ထားနိုင်ကျွန်တော်တို့တွားရောက်ပြီးဟောပြောဖို့ဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်နောက်တစ်ချက်မှာဖျားတခင်ကောင်းကင်တမန်နေတပ်ဖို့ရန်ထောင်ထဲ၌လောင်ထားသောပြည်သူတို့ကိုကယ်လွှတ်ခြင်းတမန်တော်ဝတ္ထုအခန်းကြီး7မှာတွေ့ရပါတယ်ဗောနော်ဟေရိုမင်းကြီးကယူဒလူမျိုးရဲ့စိတ်ကိုကြည်နက်စီချင်တဲ့အတွက်ကြောင့်သူ့ရဲ့မွေးနေ့မှာတမန်တော်ကြီးပြည်သူတို့ကိုထုတ်ပြီးတပ်ဖို့သူကလှုပ်ထားတယ်ဒါမဲ့မတက်ခင်မှာဖယားတခင်ကသူ့ရဲ့ကောင်းကင်တမန်ကိုစီလွတ်ပြီးပြည်သူတို့ကိုထောင်ထဲကနေဆွေးနှုတ်ပြီးကယ်လွှတ်လိုက်တယ်ဆိုတော့ကျွန်တော်တို့တွေ့ရပါတယ်အဲကြောင့်ကျွန်တော်တို့ကဘယ်လောက်ပဲတိုက်ခိုက်မှုလာဖယားတခင်ကကျွန်တော်တို့ကိုကယ်နှုတ်ဖို့ရန်ကာကွယ်ဖို့ရန်ကောင်းကင်တမန်တွေဟာကျွန်တော်တို့အနာမှာစီလွတ်ထားပြီးသားဖြစ်တယ်ဆိုတာကိုကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်နောက်ဆုံးတစ်ချက်ကတော့နောက်ဆုံးသောကာလ၌ကောင်းကင်တမန်များ၏အလုံးလုံးခြင်းကိုကျွန်တော်တို့ကြည့်ရအောင်ဒီအရာတွေကတော့မပြည့်စုံသေးတဲ့အရာဖြစ်တယ်ဆက်ပြီးပြည့်စုံမဲ့အရာမကြာခင်ပြည့်စုံတော့မဲ့အရာဖြစ်ပါတယ်နောက်ဆုံးသောကာလမှာကောင်းကင်တမန်များအလုံးလုံးခြင်းနဲ့ပတ်သက်ပြီးဘီဒန်ကြီးကာလ၌ဖျားတခင်၏အမျက်တော်တာတွန်းလောင်းခြင်းနဲ့ဆက်ဆိုင်သောတဆိတ်9ချက်ကိုဖိတဲ့အခါမြေကြီးပေါ်၌ဖျားတခင်ကောင်းကင်တမန်တို့၏ဒဏ်ခတ်ခြင်းဘီဒန်ကြီးကာလမှာတခင်ယေရှုခရစ်တော်ကတဆိတ်9ချက်ဟာတစ်ချက်ပြီးတစ်ချက်ဖိတဲ့အခါမှာမြေကြီးပေါ်မှာအမျက်တော်တာတွန်းလောင်းတယ်အဲ့အမျက်တော်တာတစ်ခုပြီးတစ်ခုတွန်းလောင်းတဲ့နေရာမှာဖျားတခင်ကကောင်းကင်တမန်ကိုအသုံးပြုပြီးအမျက်တော်တာတွန်းလောင်းမှာဖြစ်ပါတယ်အဲ့ဒါကောင်းကင်တမန်ရဲ့နှုတ်ဆုံးသောပိုင်းမှာဖျားတခင်ရဲ့အလုပ်ဟာအမျက်တော်တာတွန်းလောင်းခြင်းအလုပ်ကိုသူတို့ဆက်လုပ်ဆောင်မှာဖြစ်တယ်ဆိုတာဖော်ပြချင်ပါတယ်ဘီဒန်ကြီးကာလနဲ့ကောင်းကင်တမန်တို့အင်းဝင်ကြီးလေးတရားဟောခြင်းဘီဒန်ကြီးကာလမှာလည်းဖျားတခင်ကောင်းကင်တမန်ဒီကိုယ်တိုင်ကိုအင်းဝင်ကြီးလေးတရင်ကောင်းကင်မှာပြန်တမ်းပြီးဟောပြောဖို့ရဘုရားကကောင်းကင်တမန်ဒီကိုစီလွတ်ခြင်းအကြောင်းတွေ့ရပါတယ်။ဗျာဒိတ်အခန်းကြီး14အပိုင်ရဲ့6နဲ့9မှာ6ကနေ9မှာတွေ့ရပါတယ်။မြေကြီးပေါ်မှာနေသောသူတီးဟူသောအတီးဘာသာစကားကိုပြောသောလူအမျိုးအနွယ်ခတ်သိမ်းတို့အားထာဝရအင်းဝင်ကြီးတရားကိုဟောရသောကောင်းကင်တမန်တစ်ပါးကဖျားသခင်ကိုကြောက်ရွံ့ချီးမွမ်းကြလော့တရားစီရင်တော်မူသောအချိန်ရောက်လာပြီကောင်းကင်မေကြီးတမုတ်တရားနဲ့ဆိုင်းရည်တို့ကိုဖန်ဆင်းတော်မူသောအရှင်ကိုကိုးကွယ်ကြလော့ဟုကြီးသောအတာနဲ့ပြောဆို၍ကောင်းကင်အလယ်၌ပြင်ဝဲတဲ့ရှိသည်ကိုငါမင်းတမန်တော်ကြီးရှင်ယောဟန်ကမင်းဘီဒန်ကြီးကာလထဲမှာလည်းဒီလောကမှာမယုံကြည်သူဒီထဲမှာဖျားသခင်ကောင်းကင်တမန်ကိုယ်တိုင်ကိုစီလွတ်ပြီးတော့မှကောင်းကင်မှာပြင်တန်းပြီးတော့မှထာဝရဘုရားကိုကြောက်ရွံ့ဖို့အင်းဝင်ကြီးလေးတရားကိုယုံကြည်ဖို့ဖျားသခင်ကိုကြောက်ရွံ့ပြီးကူးကွယ်ဖို့ရန်ကောင်းကင်တမန်ကိုယ်တိုင်ကိုအင်းဝင်ကြီးလေးတရင်ကောင်းဟောကြားဖို့ဘုရားလည်းကပြီးတန်ကြီးကာလမှာလဲစီလွတ်အောင်မှာဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်ကောင်းကင်စစ်ပွဲဒီစစ်ပွဲကတော့စာတန်ရဲ့ဝိညာဉ်ဆိုးတွေနဲ့ဖျားသခင်ရဲ့ကောင်းကင်တမန်ရဲ့စစ်ပွဲဖြစ်ပါတယ်နောက်ဆုံးသောကာလ၌နော်စစ်ပွဲကြီးမှာကောင်းကင်တမန်တွေပါဝင်တဲ့စစ်ပွဲဖြစ်တယ်ဒီစာတန်ရဲ့အဖိတ်တွေကိုဖျားသခင်ရဲ့ကောင်းကင်တမန်တွေကတိုက်ခိုက်တော့မှာဖြစ်တယ်ကျန်ချလီဖျားအောင်ဗျာဒီစနစ်အခန်းကြီးစနစ်အပိုင်ငယ်ခွန်ကနေကိုကောင်းကင်၌စစ်ဖြစ်သည်မိခလာနဲ့သူကောင်းကင်တမန်တို့တွေငကားကိုစစ်တိုက်ကြ၏နဂါနဲ့သူဤတမန်တို့ဒီစစ်တိုက်၍မနိုင်ကြကောင်းကင်၌သူတို့နေစရာမရှိထိုအခါဤလောကတနိုင်ငံလုံးကိုလှည့်ဖြား၍မာနစာတန်အမိရှိသောရှီးမွေဟောင်းတီးဟူသောနဂါကြီးကို၎င်းသူနဲ့အတူသူဤတမန်တို့ကို၎င်းမြေကြီးတို့ချလိုက်ကြ၏ကောင်းကင်ပထမကောင်းကင်ဒုတိယကောင်းကင်မှာရှိနေတဲ့စာတန်မာနရဲ့အဖိတ်တွေကို
ဖျားတခင်ကောင်းကင်တမန်မိခိလာကဥဆောင်ပြီးတော့မှတိုက်ခိုက်မယ်စာတန်ကရှုံးပြီးတော့မှဒီပထမကောင်းကင်ဒုတိယကောင်းကင်မှာหนีခွင့်မရပဲမြေကြီးပေါ်တို့ပြုတ်ကျသွားမှာဖြစ်တယ်ကောင်းကင်တမန်တွေကဖျားရဲ့ကောင်းကင်ဖျားခင်ရဲ့ကောင်းကင်တမန်တွေကစာတန်ကိုအနိုင်ယူသွားမယ့်အကြောင်းကိုတွေ့ရပါတယ်ထို့သူအနိုင်ယူပြီးမှစာတန်ကိုဟာချီနှောင်ချင်းခံရမှာဖြစ်ပါတယ်ကျန်ချလီဖတ်ရအောင်ပြတဲ့အခန်းကြီးနဲ့စာအပိုင်ငါတိကနေတော့တဖန်ကောင်းကင်တမန်တွေအနှစ်ဆုံးသောတွင်ဤတော့နဲ့တန်ကျူးကြီးကိုခံလေကောင်းကင်ကစင်းတက်ဒီကိုငါမင်းဤရှေးမွေဟောင်းမာနဲ့စာတန်ဒီဟူသောငကားကိုကင်ဖန်၍အနှစ်တစ်ထောင်ဖို့ချီနှောင်လေဤအနှစ်တစ်ထောင်မကုန်မီတိုက်အောင်လူအမျိုးမျိုးတို့ကိုမလဲဖျားရမည်အကြောင်းအနှစ်ဆုံးသောတွင်တဲ့တို့ချပြစ်လောင်ထား၍တစိတ်ခတ်လေဤအနှစ်တစ်ထောင်ကုန်ပြီမှတဖန်ခဏလွှတ်ရအောင်မေအဲ့တော့ကောင်းကင်ကနေသူတို့နေစရာမရှိဘဲနဲ့မိခိလာရဲ့ဥဆောင်တဲ့ကောင်းဖျားရဲ့ကောင်းကင်တမန်ကစစ်တပ်ပြီးမိကြီးပေါ်တို့ပစ်ချတဲ့နောက်ပိုင်းမှာပြီးတန်ကြီးကာလအဆုံးမှာအိစာတနာချီနောင်ပြီးတော့မှအနှစ်ဆုံးသောမောင်မိုက်တဲ့သူချုပ်နှောင်ခြင်းခံရပါတယ်နှစ်ပေါင်း1000ကာလမကုန်ခင်တိုင်အောင်မကုန်မီတိုင်အောင်စာတန်ဟာအနှစ်ဆုံးသောမောင်မိုက်မရဏနိုင်ငံထဲသူချုပ်နှောင်ခြင်းခံရပါတယ်စာတန်ရဲ့အပေါင်းအပါများနဲ့ကနေရောနောသောမိအိမ်ထဲသူပြချခြင်းအဲ့တော့နှစ်ပေါင်း1000ကုန်ခါနေမှာအနှစ်ဆုံးသောတွင်ထဲ၌ချီနှောင်ခြင်းခံရတဲ့စာတန်ဟာခိတ္တခဏပြင်လွတ်ခြင်းခံရပြင်လွတ်ပြီးတော့မှသမုတ်တရားတဲလုံးနဲ့အမျှသူ့ရဲ့အပေါင်းအပါတွေနဲ့စစ်ချီပြီးတော့မှနှစ်ပေါင်း1000ကာလထဲ၌တည်ရှိနေတဲ့တတ်ရှင်းတို့ရဲ့မြို့မှာစစ်တိုက်ဖွင့်ချီတက်တဲ့အခါမှာကောင်းကင်ကနေဘုရားသခင်ကမီးကြပြီးတော့မှစာတိုင်းအပေါင်းအပါတွေကိုဖျက်ဆီးလိုက်တယ်ထို့သူဖျက်ဆီးပြီးနှစ်ပေါင်း1000ကုန်ဆုံးတော့နောက်ဆုံးသောတရားစီရင်ခြင်းသခင်ယေရှုခရစ်တော်ရဲ့ပလင်တော်ရှိ၌တရားစီရင်ခြင်းကိုသူတို့ခံရမှာဖြစ်တယ်အဲ့တော့တရားစီရင်ခြင်းခံပြီးမှစာတန်တော်စာတန်ရဲ့အပေါင်းပါတီတော်၎င်းမယုံကြည်သူအလုံးတော်၎င်းကတ်နဲ့ရောနောတဲ့မိအိမ်ထဲသို့ထာဝရတည်ခြင်းတို့သူတို့ပြချပြီးဒဏ်ခတ်ခြင်းခံရမှာဖြစ်ပါတယ်ကောင်းကင်တမန်ဒီရဲ့အလုတ်ခါဖျားတခင်ရဲ့ဒီကတ်ကပါဆုံးပိုက်ที่သူတို့ကလုတ်ဆောင်သွားမှာဖြစ်ပြီးတော့မှကျွန်တော်တို့ယုံကြည်သူများနဲ့အတူယေရုရှလင်မြို့တီကောင်းကင်တင်မြေကြီးတဲ့ထဲသူဆက်လက်ဝင်စားသွားပြီးတော့မှဖျားတခင်ရဲ့ဂုဏ်တော်ချီးမွမ်းခြင်းအဖြစ်ဒီကောင်းကင်တမန်ဒီများလဲဖျားတခင်ရဲ့ကောင်းကင်တမန်ဒီများလဲဖျားတခင်အမှုတော်ကိုဒီလိုဆက်လက်ပြီးဆောင်အောင်မှာဖြစ်တယ်ဆိုတာဖော်ပြခြင်းပါတယ်ဒီကျမ်းချက်လေးဖတ်ပြီးတော့မှနေကုံချုပ်ရအောင်ကျွန်တော်တို့ရဲ့အခြေပြုကျမ်းလေးကိုပြန်ဖတ်ရအောင်ဟေဘရဲဩရစာခန်းချစ်တဲ့ပိုင်ငယ်စလေးကောင်းကင်တမန်တို့ကကဲတင်တော်မူခြင်းကြီးစုကိုအမွေခံလက်တော်သူတို့ကိုပြုစုစေခြင်းကစီလွတ်တော်မူသောအစီခံနာဝိကင်ဖြစ်ကြသည်မဟုတ်လောဖယားသခင်ရဲ့ကောင်းကင်တမန်ဒီဟာကဲတင်တော်မူခြင်းကြီးစုကိုခံရတော့ဖယားသခင်ရဲ့ကောင်းကင်နိုင်ငံတော်အမွေခံတော်ကျွန်ုပ်တို့ယုံကြည်သူများပြုစုဖို့ရန်စောင့်ရှောက်ဖို့ရန်ကာကွယ်ဖို့ရန်ဖယားသခင်စီလွတ်တဲ့နာဝိကင်ဒီဖြစ်တယ်ဆိုတာကျွန်တော်တို့နားလည်ဖို့အရေးကြီးပါတယ်အဲကြောင့်ဖယားသခင်အမွေတော်ခံတော်ဖယားရဲ့သားသမီးများယုံကြည်သူညီကိုမောင်နှမကျွန်တော်တို့အားလုံးရဲ့အနာမှာဖယားသခင်ကသူ့ရဲ့ကောင်းကင်တမန်အချက်အရာနေအားဖြင့်ကျွန်တော်တို့ကိုအစီအမယ်ကာကွယ်စောင့်ရှောက်နေပါတယ်အဲ့တော့ငါတို့ဖက်နိုင်နေသောသူတို့ဒီယန်တို့ဖက်နိုင်နေသောသူတို့ထဲတာ၍များကြသည်ဟုဆိုလျက်ကျွန်ုပ်တို့အနား၌ဖယားသခင်စီလွတ်တဲ့ကောင်းကင်တမန်ဒီဟာကျွန်ုပ်တို့ကိုတိုက်ခိုက်သောစာတမာနတ်စူးတို့အဖိတ်ထက်တာ၍များသောသူသည်တာ၍များသောကောင်းကင်တမန်တွေဖြစ်တယ်လို့စာတမန်၌တကူတကြီးသောတကူရှိသောကောင်းကင်တမန်တွေအချက်အရာတွေရဲ့ကာကွယ်ဆောက်ရှောက်မှုအုံ၌ယုံကြည်သူညီကိုမောင်နှမတို့ကျွန်တော်တို့ဖယားတကယ်ကောင်းကင်တမန်တွေရဲ့ကာကွယ်ဆောက်ရှောက်မှုထဲ၌ကျွန်တော်တို့တည်ရှိနေကြောင်းနားလည်ပြီးတော့မှဖယားသခင်ရဲ့ဂုဏ်ကျေးဇူးတော်ကိုချီးမွမ်းပြီးတော့မှငြိမ်သက်စွာဖယားသခင်ရဲ့ဘုန်းတော်ကိုထင်ရှားစေသောအသက်တာအဖြစ်ကျွန်တော်တို့ရှောက်လှမ်းဖို့ဖြစ်တယ်ဆိုတာကိုတိုက်တွန်းရင်းနေကုံချုပ်ပါတယ်ကြားနာတော်သူအရောက်စီတိုင်းပေါ်မှာဖယားသခင်ကောင်းချီးပြပါစေ